저는 showcase လုပ်ခဲ့လိုက်တဲ့ Strix G18 ကိုမကြိုက်ဘူးတိတ်ပြီးတော့အားမရဘူးဒီတက်ပိုကောင်းတာလိုချင်တယ်ပတ်စံပိုသုံးမယ်ဆိုတဲ့သူတွေပေါ့နော်ဒီတက်ပိုကောင်းတာပြပေးကိုရေအကောင်းဆုံးပဲလိုချင်တယ်ဆိုလို့ရှိရင်ဒီကောင်ပြရလိမ့်မယ်ဒီကောင်ဆိုတာ Strix Scar 18ကိုပြောတာတကယ်လဲ desktop replacement category ပေါ့နော် 16 လက်မ laptop တွေထဲမှာ Scar 18ထက်ပိုပြီးတော့ညှိုးလို့ကောင်းတဲ့ laptop ကတော်တော်လေးရှားတယ်အထူးသဖြင့်မြန်မာနိုင်ငံဝင်တဲ့ကောင်ဆိုလို့ရှိရင်ပိုရတာပေါ့နော်ရှိကိုမရှိဘူးဆိုတော့ဒီနေ့ရဲ့ Scar 18ကဘယ်လိုနေလဲအဲ့ဒါကိုကျွန်တော်တို့ချက်ကြည့်ကြည့်မယ် Okay, TBH Labs နေကြိုဆိုပါတယ်ဒီနှစ် Scar 18ရဲ့အဓိက selling point က display နဲ့ performance 16 လက်မ display ယူမှာသူက mini LED panel ဆိုတော့ရုပ်ထွက်ကြီးကကျွတ်ထွက်ပြီးတော့လုံးဝမိုက်တယ် performance ဘိုင်းမှာလည်းသူ့ရဲ့ဈေးနဲ့တော်တော်လေးတန်တဲ့ CPU GPU အတွက်ဆက်ကိုပြန်ရမယ်ဒါပေမဲ့ပြန်ပေးဆက်ရမှာက laptop ကြီးက 3cm လောက်ထူပြီးတော့ 3.1 kg လောက်လေးတယ်ဆိုတော့အိမ်မှာထိုင်သုံးတာမျိုးထက်ဟိုဒီတဲချင်တာမျိုးဆိုလို့ရှိရင်တော့ဒီလို laptop မျိုးတွေကိုတိတ်ပြီးတော့အားမပေးဘူးဘယ်လိုပြောရမလဲတင်မော်တာတော့နိုင်ငံသားမှာကြောင်းသွားတက်မှာတော့သိရမလားနိုင်ငံခဏပြောင်းနေတော့သူတို့တွေအတွက် desktop ကြီးတစ်လုံးဆင်မဲ့အစားမလို့ကြောဝိတ်ထဲကိုထည့်တည်သွားလို့ရမဲ့ device မျိုးတစ်ခုဆိုတာထက်တော့မပိုဘူးကျွန်တော်အမြင်နဲ့ပါပေါ့နော်ဒါပေမဲ့လည်းတည်ချင်တဲ့သူလည်းတည်လို့ရပါတယ်ခါကိုင်းနိုင်ရင်ပေါ့နော်ပြောရရင်များကျွန်တော်ဆိုလိုချင်တာဒီ size က coffee table ပေါ်မှာတင်သုံးမှုအတွက်ထုတ်ထားတာမျိုးမဟုတ်ဘူး design ပိုင်းမှာလည်းဒီ Asus က gaming laptop တစ်လုံးမှန်းကိုတိတာအောင်လုပ်ပေးထားတယ်အထူးသဖြင့်မီးလင်းနေတဲ့ ROG logo ရဲ့နော် chassis အရှိနဲ့အနောက်က RGB မီးတွေရဲ့အဲ့ကောင်တွေကအရန်ကို eye catching ဖြစ်တယ်အသွင်းထားတဲ့အချိန်မှာအနီအောင်ပြောင်းသွားတာမျိုးတို့ဘာလို့လိုမျိုးအဲ့လို utility လေးတွေလည်းထည့်ပေးထားတယ်ပေါ့နော် build quality ကတော့ Strix G18 နှုန်းကလိုမျိုးပဲသူက plastic chassis နဲ့ metal lid နဲ့ပဲဒီနေရာမှာတော့ပြောရရင်$3500တန်း laptop တစ်လုံးအနေနဲ့ကတော့အရင်ကြီး premium ဆန်တယ်ဆိုတဲ့ခံစားချက်မရဘူးပေါ့နော်flex ဖြစ်နေတဲ့နေရာမျိုးလေးတွေလည်းနည်းနည်းတော့ရှိတာတော့ရှိသေးတယ်keyboard ကတော့ဘာမှအပြစ်ပြောစရာမရှိဘူးအဲ့ဒီနေရာမှာတော့တကယ်ကောင်းတယ်အဆင်ပြေတယ် travel လည်းများတယ် responsive လည်းဖြစ်တယ် Parky RGB လည်းရမယ်trackpad ကတော့သူ့ရဲ့ body size ကြီးနဲ့ရှင်လိုက်ရင်တော့သေးတာပေါ့နော်surface ကတော့ texture တော့သုံးရတာ smooth ဖြစ်ပါတယ်အဆင်ပြေတယ်ဒီ laptop မှာကျွန်တော်အကြိုက်ဆုံးတစ်ချက်ကသူ့ရဲ့ display သူက Strix G18 နှုန်းကထက်တိတိတတာကြီးကိုပိုကောင်းသွားတယ်ပြီးတော့ ROG Nebula HDR display လို့ခေါ်တဲ့ဒီ QHD Plus 18-inch mini LED panel ယူသုံးထားတယ်။ဒါ2304 dimming zone ရှိတယ်ပေါ့နော်။ပြီးတော့ 240Hz refresh rate လည်းရမယ်။ dimming zone ပုံများလေး contrast ပိုကောင်းလေးပဲ။ပို့ပြီးတော့လင်းတာနဲ့မှောင်တာနဲ့ကိုပို့ပြီး differentiate လုပ်ပေးနိုင်လေးပဲ။ fine ဖြစ်ပို့ပြီးတော့ differentiate လုပ်ပေးနိုင်လေးပဲ။ဆိုတော့ဒီ laptop ကပုံမှန် IPS panel တွေထက်ရောအရင်ကထွက်ထားတဲ့တချို့ dimming zone နည်းတဲ့ mini LED panel တွေထက်ရောပို့ပြီးတော့ deep ဖြစ်တဲ့ black ကိုထုတ်ပေးနိုင်မယ်။ပို့ပြီးတော့ကောင်းတဲ့ contrast ကိုပေးနိုင်မယ်။ဆိုတော့ OLED panel တွေလောက်တော့မကောင်းဘူးပေါ့နော် OLED panel တွေကတော့ pixel တစ်ခုချင်းစီက dimming zone တစ်ခုချင်းစီလိုပဲဒါပေမဲ့တော်တော်လေးကိုကောင်းတဲ့ viewing experience ကိုရတယ် brightness မှာလည်း top of the class ပဲ HDR brightness ကို1100 nits ဝန်းကျင်လောက်ထိရတယ်ဆိုတော့ HDR content တွေကြည့်တဲ့အချိန်မှာတော်တော်လေးကိုအရသာရှိတယ် dimming zone များတာမဟုတ်လို့ blooming ဖြစ်တဲ့ issue လည်းမရှိဘူး blooming ဆိုတာကျွန်တော်တို့အမဲအောင်စီးနေကိုကြည့်မယ်ဆိုလို့ရှိရင်မဲရမယ့်နေရာတွေမှာမမဲပဲနဲ့ဘေးမှာအယောင်တွေအဖြူတွေလာထိနေတာမျိုးပြောတာအဲ့ဒါမျိုးမရှိဘူးပေါ့နော်သူ့ရဲ့ panel က color accurate လည်းဖြစ်တယ်သူက 100% DCI P3 coverage လည်းရမယ် Pantone validated လည်းဖြစ်တယ် creator တွေအတွက်ကတော့ဒီအဆင်ပြေတယ်ပေါ့နော်3 millisecond response time ကလည်းတော်တော်လေးမြန်နေတဲ့မှာပါတယ် ghosting issue ဘာညာမျိုးမရှိဘူးအဲ့ပြီးတော့ဒီကောင်က G-Sync support လည်းရတယ်ဆိုတော့ဒီ display ကြီးက gamer ဖြစ် creator ဖြစ်မကြိုက်စရာအကြောင်းဘာကြောင့်မှမရှိဘူး OLED panel တွေမဖြစ်နေတာလေးတစ်ခုပဲရှိတယ်ပေါ့နော်ဒါပေမဲ့လည်းmini LED ဆိုတာတချို့နေရာတွေမှာကျွန်တော် OLED ထက်တောင်ပိုကြိုက်တယ်တချို့နေရာတွေမှာပြောပါတယ် audio တော့ကိုကြားလို့ရှိရင်လည်းဒီ laptop က quad speaker ထည့်ထားတယ်ဆိုတော့ sound quality ကတော့တော်တော်လေးကောင်းတယ်ဒါပေမဲ့အရန်ကြီးတော့မကြည့်ဘူး dual speaker တွေထက်နည်းနည်းလောက်ပဲပိုကြည့်တယ်performance အရပြောရရင်ဒီ laptop က Intel ဘက်မှာလောလောဆယ် powerful အဖြစ်ဆုံးလို့ပြောရမယ် Core i9-14900HX CPU ကိုသုံးထားတယ်ဒီ CPU က 24 core 32 thread processor အဲ့ဒါမှတော့ turbo boost က 5.8 GHz အထိရောက်တယ် core count ရော clock speed ရောလိုအပ်တဲ့ဒီ professional works တော်တော်များများကိုအခက်အခဲမရှိဘဲနဲ့လုပ်ပေးနိုင်လိမ့်မယ်ဥပမာအဖြစ် photo editing လုပ်မလား video editing လုပ်မလား 3D rendering တွေလုပ်မလားကြိုက်တာလားပေါ့နော်တခုရှိတာကဒီနှစ်ရဲ့ Core i9-14900HX ကမနှစ်ကတော့ Sky 18မှာသုံးထားတဲ့ Core i9-13900HX နဲ့ performance ကတော့ရမ်းကြီးกว่าတာမျိုးတော့မဟုတ်ဘူးရဲ့ဆိုတော့ mini LED display ကိုမမှတ်ဘူးဆိုရင်မနှစ်က IPS panel ကိုသုံးထားတဲ့ Sky 18ကိုဝယ်တာပိုသေးသက်သာကောင်းသက်သာနိုင်တယ် deal လေးတွေရှိမယ်ဆိုလို့ရှိရင်ပေါ့နော်ဒါပေမဲ့ကျွန်တော်သာဆိုလို့ရှိရင်တော့ဒီလိုမျိုး laptop ကြီးကိုဒီလိုဈေးကြီးဝယ်ထားပေးပြီးမှတော့န
နည်းနည်းလေးပို့ပေးပြီးတော့ mini LED panel နဲ့ကောင်ကိုပဲရွေးပြမှာပဲကျွန်တော်ဒါဆိုတော့2024 model ပို့တော့ကြ GPU အနေနဲ့မှာကျွန်တော်တို့ကြားထားတဲ့ unit မှာ RTX 4080 နဲ့လာတယ်4090 version နဲ့ရှိတယ် gaming အတွက်ကိုသူ့ရဲ့ performance က esports title တွေမှာဆိုလို့ရှိရင် max title 1080p resolution မှာ 240Hz display ကို advantage အပြည့်အဝပေးနိုင်မဲ့ 240 fps လောက်ထိထုတ်ပေးနိုင်တယ် AAA title game တွေများများမှာတော့မှ Quad HD ကို 80 fps နဲ့အထက်လောက် AC ရမယ်ဆိုတော့ game တွေနဲ့ရနိုင်မဲ့ fps benchmark တွေကိုကျွန်တော်တို့ဒီမှာပြပေးထားမယ်ဆိုတော့ပြောရရင်ညာဒီထက် performance ပိုကောင်းတဲ့ laptop ကတော့တော်တော်လေးရှားသွားပြီရယ် TDP ကလည်း CPU အတွက်ကို 55W နဲ့ GPU အတွက်ကို dynamic boost နဲ့ဆိုလို့ရှိရင် 175W အထိပေးထားတယ်ဒီ max switch တွေเนาะ advanced optimus technology တွေအဲ့ကောင်တွေလည်းပါမယ်တာမန်ဘိုင်းအတွက်ကလည်းထည့်ပေးထားတဲ့ cooling technology တွေကတော်တော်လေးအဆင်ပြေတယ်game ဆော့နေရင်းနဲ့ကျွန်တော်တို့အရင်ကြီးပူလာတာမျိုးပါမျိုးမရှိဘူးမဖြစ်ဘူး 32GB DDR5 RAM နဲ့ 2TB Gen 4 SSD တွေထည့်ပေးထားတယ်ဆိုတော့အခုလိုမျိုးမီးတွေအရင်ပြတ်နေတဲ့အချိန်မှာเนาะအရေးကြီးတဲ့ battery အခြေအနေဆိုလို့ရှိရင်ရောဘယ်လိုနေမလဲဆိုတော့ battery ကတော့အခက်ကြီးကြီးပဲ 90Wh ထည့်ပေးထားတယ်ဒါပေမဲ့သူ့ရဲ့ component တွေကတော်တော်လေးကိုဘယ်လိုခေါ်မလဲကြိတ်တဲ့ component တွေပေါ့เนาะတော်တော်လေးကို power စားတဲ့ component တွေဆိုတော့ battery life ကတော့ average gaming laptop တစ်လုံးလောက်ပဲသူက brightness လေး short silent profile လေးနဲ့ Wi-Fi web surfing လေးလုပ်မယ်ဆိုလို့ရှိရင်6နာရီနဲ့9နာရီဝန်းကျင်လောက်ရနိုင်တယ် game ဆော့မယ်ဆိုလို့ရှိရင်တော့ကိုဆော့မယ် game နဲ့ setting နဲ့ပုံမှာ multi view 1နာရီကနေ3နာရီလောက်ထိအများဆုံးခံလိမ့်မယ်ရုပ်ရှင်ကြည့်မယ်ဆိုလို့ရှိရင်ကကြတော့6နာရီဝန်းကျင်လောက်ရမယ်ဆိုတော့ဒီလိုမျိုးတခြား16လက်မlaptop တွေနဲ့ battery life ကသူမတာကိုမတာလောက်ပဲပေါ့နော်ဆိုတော့အဆုံးသတ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီ laptop က performance display အဲ့နှစ်ခုကိုဦးစားပေးတဲ့သူတွေအတွက်တော်တော်လေးကိုရွေးချယ်ခြင်းစရာပဲနောက်တစ်ခုကဒီနှစ် Zephyrus 16တွေကသူကတင်းတဲ့ light ဖြစ်တဲ့ဘက်ကိုသွားတယ်ပေါ့နော် Intel ရဲ့ Core Ultra 9 185 တွေအဲ့ကောင်တွေသုံးမိထားတာဒီကောင်က performance ကမကောင်းတော့ဘူးဆိုတော့ performance ကိုအဓိကလိုချင်တဲ့သူတွေအတွက်ကကြတော့ဒီ laptop ကတော်တော်ကြီးကို make sense ဖြစ်တယ်အဲ့လိုပြောရမှာပေါ့နော်ဒါတော့ကျွန်တော်ထင်တဲ့အပိုင်းပေါ့ခင်ဗျားတို့ရောဘယ်လိုထင်လဲဒီ laptop အကိတ်ကြီးကိုဘယ်လိုမြင်လဲသဘောကျလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ပါလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့